စိတ်ကိုယဟန်တို့သမာဓိတရားကိုဘာဝေထပွားများကြတော့သမာဓိတော့သမာဓိရှိသောသူအားသာဖြင့်ယထာဘုဒ္ဓံသဘာဝအဖြစ်အမှန်ကိုသာသနာတိအပြားအချင်းသိနော်သဘာဝအဖြစ်အမှန်ကိုသိဖို့သမာဓိကိုမနေ့ကဆရာကြီးဟောထားတဲ့ထဲမှာလည်းစိတ်ဓာဝိသုဒ္ဓိစိတ်ဓာဝိသုဒ္ဓိဖြစ်မှာဒိဋ္ဌိဝိသုဒ္ဓိဖြစ်တယ်ဒိဋ္ဌိဝိသုဒ္ဓိကဝိပဿနာနယ်ထဲမှာဝင်လာတယ်အဲဒါဒိဋ္ဌိဝိသုဒ္ဓိဖြစ်ဖို့ကစိတ်ဓာဝိသုဒ္ဓိလိုတယ်စိတ်ဓာဝိသုဒ္ဓိဆိုတော့သမာဓိဖြစ်အောင်အခုအာနာပါနာပฏิရှင်သမာဓိထူတာဒါတော့အာနာပါနာအလုပ်ကမနေ့ကပြောခဲ့တယ်အမှန်တင်ရတယ်ဆက်ခဲတယ်နည်းနည်းတယ်နော်မလိုရဘူးနော်ကျင်းလာပါလို့ပေါ်ပြီးမှကပွင့်တော်မူတဲ့ဘုရားရှင်အပါဏအလုံးနဲ့ပဲသမာဓိထူတော်တယ်ဒီစင်တာဝိပုဒ္ဓစိမဟာမောဂလံအစရှိပေါ့ငါဆိုဘုရားရဲ့တတိကြီးရတယ်ဒီအာနာပါနာပฏิသမာဓိထူတော်ရတယ်နော်အဲဒီအာနာပါနာပฏิသမာဓိထူရမယ့်အလုပ်ကတာမင်ကအလုပ်မဟုတ်ဘူးသုံးရှင်ကံရှင်ပါမီရှင်လို့တာမန်လူသားများနဲ့လာမျှမထိုက်နော်ဝိသုဒ္ဓိနဲ့သေသေးခါပါတော့ဟောထားတယ်ဒီတော့ဒီအာနာပါနာအလုပ်လာလုပ်ရတယ်ဆိုရဲမင်းတို့ဘဝတန်ကပါမီတွေအများကြီးရှိတယ်နော်ဒီအာနာပါနာအလုပ်လုပ်တဲ့အခါပုံမှုတွေဆက်ဆက်တဲ့နည်းနည်းတယ်နော်အမှန်ပါတော့အမှန်နည်းနည်းတော့နော်ဝိသဝါလေးကိုထုတ်တဲ့အခါမှာအမှန်ပြင်းရတော့အတူတယ်ဟုတ်လားပြင်းရတော့အနာဖာတွင်းကိုအောက်တဲ့ကူးလေးလိုတယ်အမှန်ပြင်းဆက်ဆက်နေတဲ့အလုပ်ကိုလုပ်တဲ့အခါမှာပြင်းထန်ထန်ကြမ်းကြမ်းတမ်းမလုပ်ရဘူးနော်အတ္တပတ္တဆိုကာရသင်္ခါရလို့ခေါ်တယ်နော်ဆက်ပြီးနေကာရသင်္ခါရအဲဒီကကျမ်းဂန်ထဲမှာပြီးထားတယ်ထို့ကြောင့်ကိုရအာသမထံတရားအားထုတ်ဒီကာလတဲ့အာထုတ်တော့ကာလနဲ့ဝင်သက်ဆက်တဲ့ဟုတ်တော့ကာရသင်္ခါရဒီသိနေလာပြီသိနေလာအောင်အားထုတ်ရမယ်ကျမ်းဂန်ကြီးကောင်းအားထုတ်နော်ဒါကြောင့်ကိုတတိပေးတယ်သိစွာရဟောတာလေကိုဒီကောင်စိတ်ဒီကောင်ပူပန်ခြင်းရှိတတ်တော့အတောင်းကအလွန်အားကြီးရုံရင်းနဲ့ဝင်သက်ဆက်တဲ့ဟုတ်တော့ကာရသင်္ခါရဒီဖြစ်ပြီးကိုဒီကောင်စိတ်ဒီကောင်ပူပန်ခြင်းမရှိတဲ့တော့သိနေတော့ဝင်သက်ဆက်တဲ့ဟုတ်တော့ကာရသင်္ခါရဒီဖြစ်ပြီးမိတ်ကိုမူရလို့ဒီကသမဏကိုအားထုတ်တဲ့အခါမှာကာယသင်္ခါရကမူလကအနည်းငယ်ကျမ်းတယ်ဒါတဘာဝအားဖြင့်ကိုအမြင့်ဆုံးမှနေတဲ့ကျမ်းတယ်အဲဒီကျမ်းနေတဲ့တဘာဝကိုကိုသိနေတော့အောင်ဉာဏ်တော့အောင်စိတ်ကိုကိုသိနေတဲ့အလုပ်ကိုအဲ့ဒါသမာဓိအလုပ်ခေါ်တယ်နော်ဒီကဥပမာအားဖြင့်ဒီပြထားတယ်ဒီခေါင်းများပြီးရဲ့အခါနော်ကြီးကြီးများပြီးရဲ့အခါအဲဒီခေါင်းကြီးကြီးကိုလက်ခံနဲ့ရောက်တဲ့အခါမှာအမှန်ပြင်းထန်တဲ့အပန်းဖြစ်တယ်အဲဒီအပန်းတစ်ပြေးသိနေနေတော့နောက်တော့အပန်းကပျောက်သွားတော့ဖြစ်ပြီးတော့အပန်းတော့ရှိလေသလားလို့နော်စိတ်ထဲမှာကာမရဖြစ်တဲ့အနေမျိုးရောက်လာတယ်အဲဒီလိုပဲအာနာပါနအလုပ်လုပ်တယ်လို့ပထမစတာကတော့ထွက်လေဝင်ကိုမှတ်လို့ကောင်းအောင်ဒီသိရှိပုတ်တဲ့အလုပ်လုပ်ပြရတယ်အဲဒီသိရှိပုတ်တဲ့အလုပ်ကိုလမ်းကြောင်းပေါ်လာတယ်အဲဒီလမ်းကြောင်းထဲမှာဒါကိုစိတ်ကိုလျှော့ပြီးတော့သဘာဝအားဖြင့်ဖြစ်နေတဲ့ထွက်လေဝင်ကိုမှတ်ပြီးလိုက်တော့ထွက်လေဝင်ကတိမ်လို့သွားတော့အဝင်ထုတ်ရှိတဲ့အတူရှိရှိနေတယ်အဝင်ထုတ်ရတော့အတူရှိကရော့ကြသွားပြီးတော့နာပြီးတော့အဆက်မှုဆန်းနေရမှာဆက်လေရောဝင်လေရောပထမစသားထားတဲ့နမိတ်တွေအဲဒီမှာသွားပြီးရှိအဲဒီရှိနေတဲ့နေရာလေးမှာလေးသဘာဝလေးလေးဖြစ်ဖြစ်သင်လေးဖြစ်ဖြစ်အဲ့ဒါလေးနာဟုကအထက်နှခမ်းဘဟုနေရာမှာသွားရှိတယ်အဲဒီနေရာလေးစိတ်ကြိုက်တာအဲ့ဒါကျင်းရှင်တွေတော့ပြောရပြန်ပြီးစိုက်တယ်အဲဒီနေရာမှာစိတ်ဆိုင်ထားရင်စိတ်ရှိရင်စိတ်ကဧကဂရာဆိုတော့သဘောတရားကအသက်ဝင်တယ်နော်အဲစိတ်ကဧကဂရာဖြစ်လာမှလည်းသမာဓိဖြစ်တယ်သမာဓိဖြစ်ဖို့စိတ်ကဧကဂရာအဓိကဒီကဒါဆိုတရားအားထုတ်လာတော့စိတ်ကဧကဂရာသဘောလေးသက်ဝင်လာတယ်ငြိမ်သက်လာတယ်ဆိုရင်ချင်းစိတ်ရှိနေအေးညမှုသဘောလေးကကိုယ်နဲ့လည်းလာကြည့်တယ်စိတ်နဲ့လည်းလာကြည့်တယ်ခန္ဓာမှုသဘောလေးဖြစ်တယ်သိသဘောလေးကိုဝင်လာတယ်အဲဒီသိသဘောလေးတွေဝင်လာပြီးတဲ့နောက်မှာဒုက္ခဆိုတဲ့ခန္ဓာသဘောလေးနဲ့အဲဒီစိတ်ကြည်ရှိတာအကြောင်းကဖြစ်တဲ့နမိတ်ဆိုတာပေါ်လာနမိတ်ဆိုတာသိသိတဲ့သဘောလေးတွေပေါ့ဒီမြတ်စွာဘုရားဟောထားတဲ့မှာရှိကြတယ်ပပ္ပတရမိဒ္ဒံဘိက္ခေဣဒံစိတ်ံဘိက္ခေယဟန်လို့ဣဒံစိတ်ံဤစိတ်ဒီပပ္ပတရမိဒ္ဒံအခါခသိသိသိပြည့်စုံလို့စိတ်ဆိုတာသိသိတဲ့သဘောရှိတယ်သို့တော်လည်းအာဂန္တုကျေဥပ္ပကိရေတေရှိလာမရှိအာဂန္တုဧည့်တဲ့နဲ့ဒီဥပ္ပကိရေတာဒီကမိလုံးကအနည်းအကြီးတွေကစိတ်ကဒီရဲ့သိသိတဲ့သဘောကပေါ်ထွက်လာအခုတရားအားထုတ်နေတဲ့အခါမှာဥနာစနေတဲ့လောဘတဒေါသတမောဟတတွေဒါတွေကိုအပြီးခွာပြီးတော့ဟုတ်လားသူ့ကြည့်လို့ဖြစ်ပေါ်လာအောင်အားထုတ်တော့စိတ်ကြည့်လို့ရတယ်ဒါကြောင့်ဝိပုဒ္ဓိမမှာလည်းဟောထားတာရှိတယ်ဒီဥပမာအတူဆိုဟန်ဒီဆိုဝင်တဲ့ချက်ကိုကျင်လို့
ဒီကလေးအားဖြင့်ရှိရဌာနကိုမကြားအားဝင်လက်ဆက်တဲ့ကိုပြီးပြီးရှိတဲ့နေရာကိုစားဝင်လက်ဆက်တဲ့လွတ်ပြီးတော့မကြားဘူးအောင်ကျိုးနောက်ကျိုးနဲ့ဟုတ်လားဒီနေရာလေးကြိုက်လို့မရဘူးဝင်လက်ဆက်တဲ့လည်းရှိရမယ်ဒီနေရာကိုလည်းရှိရဌာနကိုစားအတိဘူးတော့ကျိုးကိုလည်းပညာပြီးတော့ဒီနာကိုလည်းဒီလိုဒီကလေးအားဖြင့်သိရှိတော့အရင်နဲ့စိတ်ကိုထားပြီးနှလုံးသွင်းကိုသိရှိရပြီသိရှိရနေရမှာစိတ်ကိုထားပြီးနှလုံးသွင်းနေပြီဒီလိုနှလုံးသွင်းတဲ့ဟာသက်ရှင်တော့ရည်စိတ်နဲ့ငွားလို့ဒီသင်ကုန်တဲ့မကြာမြင့်နေရင်ဘုံဝင်သက်သက်ကိုဒီသင်ကုန်ကြားရတော့ဆိုတော့ဝင်သက်သက်တဲ့သဘောလေးကသူ့တဘာဝဆက်လေဝင်နေလို့ကဒီထဲမှာသင်ကြားပြီးတာသိတာနော်သူ့ကအဲ့ဆက်လေဝင်နေလို့မိအောင်ဖမ်းတာတယ်သူ့နဲ့ကျွဲထားတယ်သူ့ကိုမလွတ်သေးနဲ့မလွတ်သေးနဲ့ဆိုရင်ဒါကိုကျွဲထားဆက်လေဝင်နေတော့ငုတ်ပြီးကြောက်သွားတယ်သိသွားတယ်အဲ့ကြောက်တဲ့ခါကျပထမပြန်ပြီးတော့လမ်းကြောင်းလေးပြန်ပေါ်ပြီးရှင်းရှင်းရှင်းထုတ်လို့သေးတယ်နော်ဆိုလိုက်မှထိုဟန်းကိုတတိပြုတော့ကျိုးဖြစ်နှောင်ဖွဲ့ထိုဝတ်နိုင်ပုံနဲ့နှလုံးသွင်းမှုရှိရှိပညာပြီးတော့ပညာပြီးမောင်းနေပြီးအခမ်းတလဲလဲကမ္မထံကိုအားထုတ်ပါ၏ဒီလိုအားထုတ်တော့ဟန်းအားမကြာမြင့်ပြီးဥက္ကနမိတ်ပပိဒါကနမိတ်ပြီးဘုံနမိတ်ဒီခတ်သုံးလုံးတဲ့သူတွေကတစ်သက်ရှိပြီးမပြည့်ဒီလိုတော့ကအထိုသောယောဂီပုဂ္ဂိုလ်ကဆန္ဒတော့အတူကိုဖြစ်ဆိုအပ်ပြီးရှိတော့လဲမှုကြတော့ကောင်ဘိုင်းဝါကူကြတော့ကောင်ဘူရင်ကြတော့ကောင်ဖြစ်ဤဟုဆိုရတော့ဒီဆိုကြဘူးဒီဆိုတဲ့တန်ကြီးကအတ္တကရာကြီးနဲ့လာတော့အဆုံးသတ်ပြီးဒီနမိတ်တွေအတူလည်းသူကပေါက်စီးကျေကြတော့ကောင်ဗမာလုံးရတော့ကောင်ပလဲလုံးရတော့ကောင်ဖြစ်အထူးတဲ့သူကစမ်းတဲ့အတူရှိပြီးဖြစ်ဝါဝကြတော့ကောင်ဖြစ်တာမှုတည်ကြတော့ကောင်ဖြစ်အထူးတော့သူကခြေတဲ့ဆိုင်လုံးကျိုးနေကြတော့ကောင်တန်းကြောင်းကြတော့ကောင်အဖိုးအနည်းကြတော့ကောင်ဖြစ်အထူးတော့သူကကျေပြန့်တော့တူးတူချီရတော့ကောင်ပုံလိုက်ဆိုအဘောတော့ကောင်ပုံမှာကြာဘူးရတော့ကောင်ရထားလည်းပြီးတော့ကောင်လာဝန်းရတော့ကောင်ငွေရတော့ကောင်ဖြစ်တာသတ္တမန္တာအာနာပါနတတိရှင်သမာဓိစုကောင်လို့အာနာပါနတတိအခြေခံကောင်းပြီးတော့စိတ်ကတည်ငြိမ်လာတဲ့အခါမှာဒီနမိတ်တွေကပေါ်တယ်အဲ့ဒါဥက္ကဋ္ဌနမိတ်လို့ခေါ်တယ်နော်အဲ့နမိတ်မပေါ်သေးရင်မမှန်ဘူးနော်ဗုဒ္ဓမြတ်တိကမ္မဟန်ထားတဲ့အာထုပ်တဲ့သူကဗုဒ္ဓနမိတ်ကပေါ်ရမယ်အာနာပါနအလုံးလုံးတဲ့ဟာအဲ့ဒီကြည်လင်တောက်ပမှုလေးနဲ့ရှင်းလို့အစီအံလေးအဖိုးအမှုလေးတွေဒါလေးပေါ့ဒီဥပမာရကိုစိတ်လိုက်သုံးနေတယ်ဆိုရင်နော်ဒါရဲ့အရာမပေါ်ဆက်ဘူးစိတ်လိုက်ကကျဲတော့ခါကြပြီဆိုရင်အခါတလေကြံပြီးလာအောင်ဒီလေးလေးကပေါ်လာတယ်နော်မှန်ရဲမှာအခုညခါခိုင်းတဲ့အခါမှာဒါလေးကိုဖြစ်တတ်တယ်တချို့ကြတော့ပြောပါတော့ကြားရနေပြီအယောင်လေးထွက်လာတယ်လက်နဲ့ပါလို့ဖြစ်တတ်တယ်တချို့ကြတော့သေးတာအခိုးလေးကိုစိန်ကိုသိလေးကလေးတွေဆွဲလာတယ်တချို့ကအာရုံတော့အဖြစ်ကြီးကိုအလင်းရောင်လေးကိုပေါ်လာတယ်ဒါကိုကလိုချင်လို့ရတာဖြစ်ပါပြီလို့ကိုကစီတောင်းလို့ရတာမဟုတ်ဘူးသင်တက်မှမလို့ရင်တော့ရပါပြီလို့ရတာဒီမိုးရည်ကကိုယ်ကနေအဖြစ်မနာတဲ့အော်နေတက်ဆံရောက်လာတက်ဆံရအောင်အလုံးလို့ရတယ်ဒါကြောင့်ပြောတာငွေတက်စီလို့မရှိရပါမလို့ရင်ကနှိုက်လို့ရတယ်လိုချင်လို့ရတယ်တို့အလုံးလုံးတဲ့ဆိုလာကုန်ဆိုငွေရောက်လာတယ်အလုံးလုံးရတယ်အခုကဒီအလုံးသာလုတ်ထွန်းတာလေးရနာဒီဟာလေးစီလေးပေါ်ပါလေဆိုအဲဒီတော့နမိတ်ရအောင်လုပ်ရမယ်ဟာနမိတ်လေးလိုချင်နေလိုချင်တာလောဘမှာလောဘပြလို့ဒါပေါ်လာလောဘကြီးရင်မပေါ်ဘူးကွာဟုတ်တယ်မလားဒီဟာလေးကိုသူကျင်တဲ့တဘာဝရှိတဲ့ဆက်လေဝင်လေးကိုသိနေပြီးဆက်လေဝင်လေးသိနေတဲ့အခိုင်မှာလောဘစိတ်ကမရှိဒေါသစိတ်မရှိမောဟစိတ်မရှိအကုသိုလ်စိတ်မရှိနော်သမာဓိဆိုတာအကုသိုလ်စိတ်တွေကလည်းလွတ်သွားတဲ့အခါမှာသမာဓိဖြစ်တယ်နော်ကုသိုလ်ကအကုသိုလ်ဓာတ်ကိုခေါ်လိုက်တာအကုသိုလ်ဓာတ်ကိုပုံတော့ကုသိုလ်ဓာတ်ကိုကျန်တဲ့အခါသမာဓိမနည်းရောက်သွားပြီးပြောတာအဲဒါသမာဓိဖြစ်အောင်လုပ်တော့ဒီနမိတ်လေးကိုပေါ်တာတယ်မှတ်သားဖို့ကဒီနမိတ်လေးကိုလိုချင်လို့မရဘူးနော်ကိုကလိုချင်လို့ရမယ်ဆိုလိုချင်ကြည့်ပေါ့ကွာဟုတ်လားမရဘူးအလုံးလုံးရအလုံးကပါလေဒီညမှာလေလေးကိုသတိနဲ့ကြည့်ရှိတာလေးလွတ်သွားရင်ပြန်ပြီးစီသုံးတော့ပြန်စီထွက်လိုက်တာအရာလေးလမ်းကြောင်းလေးပေါ်သွားနော်လမ်းကြောင်းလေးညှို့ကြောင်းလေးကိုပေါ်ပြီးတော့အဲဒီလမ်းကြောင်းလေးဝင်လာရင်ဆက်လေဝင်လေကြည့်နေကြရင်တော့ကြာကြာအပြေးခေါ်ဟောပြီးဝင်ကိုကြီးဆိုပြေးလိုက်မှာဟုတ်လားဒါလေးတွေပါလေစိတ်ကိုစိတ်တပိတ်ကိုရုပ်ကိုသွားတော့တခါတည်းချာသွန်းတယ်ဟုတ်ပါဟုတ်လားအဲ့ဒါကိုအလုတ်ကအပိကလုံးအမိဆုံးအဆုံးလေးပါပါတယ်ဒီအပိလေးကဘယ်တော့အဖို့တန်လဲဒီအပိလေးကိုပြီးပြီးတော့ဘုရားကဆုံးတော့ဆိုတာထိတန်းရတော့ပုဂ္ဂိုလ်အများကြီးဥပမာတစ်ခုဆိုတော့ဒီမှာခဏတော့ပြင်းမွေးနေတဲ့ပြည်ပြည်နေတဲ့စောင့်ကြောက်နေတယ်ဘယ်တော့ဒီမှနဲ့အလုပ်လဲအားလုံးသိပန်းရအောင်ဒီစားရမကောင်းပါဘူးအိမ်မှာလည်းလည်းကောင်းအကညာလာတော့ဘာအိမ်မှာဘုရားတွေဒေသာတွေကျလာတွေထောက်လာတို့ဘုရားပတိလက်ဆက်တော့နော်
ဆရာဆံတော့ရဟန်းလာရောက်လာတော့ခါကျရဟန်းလာတော့မြတ်စွာဘုရားတရားပေးပြီးတော့ဒီလိုတရားအားထုတ်ဖို့တော့အုပ်နေရကောင်းနေလိုက်ကြာရင်မာတိကာဆိုရွာကြီးရောက်တာအဲဒီမာတိကာရွာမှာဒီဥစ္စာနဲ့မနံပြည့်စုံတဲ့ဓမ္မကြီးရှိတယ်မာတိကာဓမ္မကြီးကိုလည်းသူ့ကိုခေါ်တာအဲဒီရောက်လာတဲ့ခါကျတော့သူကဥနေကြီးကအမှန်ကျေဖို့ပြီးတော့အရေးအာဝါဒတွေအမှန်ကောင်းတယ်အဲဒီရွာဆင်းလာပြီးရဟန်းတွေအနေဝထိုင်ရင်းရှာတယ်မာတိကာဓမ္မကြီးကတော့သူ့ခံဥနေမှာလည်းတင်းတုံးလာပါကိုသူ့ဝေကိစ္စရှိတယ်ရှိကြတာကိုခွင့်ပြုရတယ်ရဟန်းတွေကတရားအားထုတ်ကြဒီလိုမျိုးဝိုင်းနေအောင်ဆိုလို့ပေါ့ကွာအားထုတ်တယ်အဲဒီရဟန်းတွေရဲ့စာမှုအတွက်လည်းဒီမာတိကာဓမ္မကြီးကသူ့အခြေခံအင်းတွင်းနေတယ်သူကအကုန်လုံးစီစဉ်ပေးတယ်စီစဉ်ပေးတော့ပုံကြီးခန်းကြီးကပါလာမယ်ဆိုတရားအားထုတ်တယ်ဒါကြီးလည်းအခုမင်းတို့အားထုတ်တယ်လို့ဉာဏ်နဲ့မဟုတ်ဘူးကွာကိုယ်နဲ့ပါနဲ့ဟုတ်တော့တယ်မှာဖြစ်တယ်အောင်ဖြစ်ပြအားဆိုထိုင်နေနေရမှာလည်းဒါရှိနေတယ်ဒီလူရှိတာပဲကွာအခုဒီကြီးမှာတော့ထိုင်နေတယ်မင်းတို့ရားရည်ရတယ်ဖြစ်လာမှာဟုတ်လားဒီကြောင်တော့ကြာခဏခဏဒီဘက်ကနေပူလာဟိုဘက်ရှိဟိုဘက်ကနေပူလာဒီဘက်ရှိဟုတ်လားအခုမင်းတို့ဘူးလဲမနေဘူးလဲဆိုတာလေးတော့မှတော်တော်လေးမင်းတို့ပြင်ပန်းနေကြတယ်ဟုတ်တယ်1960ခုနှစ်ဝေလူဆရာတော်ဒီကိုကြွလာပြီးတရင်သုံးတဲ့အခါမှာဆရာကြီးတတိမာလေးပြောယောက်ကအမေရိကန်ပြည်လေးယောက်ကဂျာမန်ပြည်လေးအခုညာတိုင်းကိုဂျာမန်ပြည်လေးရတော့တရားတော်တော်နားတယ်သူတို့ကရေခဲတဲ့တိုင်းပြည်လာတယ်သူတို့စီမှာအေးကျုံက65အပေါ်မတက်အဲဒီတိုင်းပြည်ကခလေးမလေးရအဲဒီ9ခန်းကြီးထဲမှာမေလာမှာအဲဒီ9ခန်းကြီးကတစ်နေ့လုံးနေတယ်ဆက်ကုန်မဆက်ဒါရင်တောက်ပင်ကြီးကိုရတယ်တစ်နေ့လုံးအားထုတ်တယ်တစ်ညလုံးအားထုတ်ဒီခဲတဲ့ကားပိတ်နေကြတယ်အေးဒီလိုပူရောင်းစိတ်ပူတာပူရအေးအောင်လို့ရတယ်ကွာဒီတရားကနော်အေးတဲ့အခါကျတော့ပူအောင်လို့ရတယ်ကွာဟောဘယ်တော့ကောင်းဟုတ်လားအဲဒီလိုပဲမြတ်စွာဘုရားတခင်နဲ့ထုတ်တာမာတိကာရမှာယဟန်ကြီးတွေအဲဒီလိုပဲတရားအားထုတ်ဒီလိုဝိုင်းနေအောင်ပဲဒီလိုအားထုတ်ညနေတိုင်းကြပြန်လာနောက်တနေ့အားထုတ်ညနေတိုင်းပြန်လာအဲဒီလိုပဲအားထုတ်တာတော့အချိန်ပြန်သွားတယ်မာတိကာဓမ္မရယဟန်ကြီးစောက်တာလည်းအရှင်ဘုရားကဘာလို့ကြားတာလဲဘာလို့ကြားတာဆိုတော့တရားအားထုတ်တာဒီတရားအားထုတ်တယ်ဆိုတာဘာလို့ကြားလဲစိတ်ကြီးနေလို့တာတတိတော်လို့ကမလုံနိုင်ဘူးဆရာတတိတော်လို့တရားဝါဒသိကြများများဒီလိုကောင်းမှနေရတယ်ဆရာစိတ်ကြလို့အမှန်များပါတယ်မအားမလားပေါ့ဟာဓမ္မကြီးတို့လည်းအားထုတ်တယ်ဆယ်လိုအားထုတ်ရနာရီကလို့သိတာနော်ညာတော့မပြောပါဘူးကဟုတ်လားစိတ်ရှင်စိတ်လုံးနိဗ္ဗာန်ကိုပါညာလို့ဘာမှမပြောစိတ်တစ်ခုပဲစိတ်ကိုကြည်ညာလို့အဲ့ညာစိတ်ကြိုက်တယ်ဟာအဲ့ဒါလေးကသိနေဓမ္မကြီးဆိုလာရင်ပါနေကြောက်ဒီညာညာလေးဆိုတော့ဘာလို့ပြောသိလို့ရပါလဲဒီစိတ်ဆိုတော့လို့ဒီမှာလည်းဒါကလည်းဒီနေ့ဆိုတော့အမှန်များတော့ကလေးကနာအေးအောင်ဆိုတော့ပြုမှုတုတ်တင်ပြီးတော့ဟုတ်ကလေးတွေစိတ်လိုက်ကလေးတွေအိပ်တော့ချိန်ကြတော့ဓမ္မကြီးကယဟန်ကြီးကညင်ကြတဲ့အတိုင်းနဲ့သူ့အိမ်မှာစံရှင်းတဲ့နေရာလေးရေးထားမျက်စိပြည့်တယ်အခုမောင်းလို့လုပ်တယ်လို့ပဲလုပ်ဒီအိမ်ကြီးစိတ်ကိုတခြားဘာမှမတော့စိတ်ကိုကြည်အောင်စိတ်စိတ်ဆက်အဲ့မှာပြည်သူဆိုတဲ့ဘောပြခန္ဓာဒီဒီရတာပတ္တတိရတာဒုက္ခတာသမာဓိစိတ်ဆိုးရကြီးနေတယ်အဲ့ဒီမြင်သက်သွားတဲ့ဆေးရမှာမိဝနာတရားကိုပေါ့ဉာဏ်ကြီးပွင့်လာပြီမရှင်းလို့ဆရာတော်ကမပြရဘူးဝိပဿနာဉာဏ်ကိုပေါ်လာပြီသောတာပတ္တိမေကိုထိုက်ပြီးအရိယာဖြစ်သွားတယ်ပထမဆုံးသောတာပန်နဲ့မကဘူးဒုတိယဆုံးသဂဝါကံတော်မှရောက်သွားတစ်ချိန်လုံးတက်သွားလိုက်တာနောက်ဆုံးကြတော့ဒိဋ္ဌာဆက်ခုဒိဋ္ဌာသောတာအပိဉ္စနေရအဲ့ဒီနောက်ကပရာစိတ်ကဝိဇာဏအပိဉ္စနေဆိုသူလားစိတ်ကြည့်တဲ့အပိဉ္စနေတယ်တရားမပြောဘူးနော်တရားမဟောရဘူးနော်သူမတူအဲ့ဒီကတစ်ခုလုတ်သွားတာအဲ့ဒါတက်သွားတဲ့အခါကျတော့မှစိတ်ထဲမှာအကြံဖြစ်တယ်သူတော်မှတရားဝါဒသိစာများများဤလူပေါင်းလေးအနေပြီးတော့သာဂတိကြီးရဲ့အခြေခံတွေကလွတ်တဲ့အချိန်ကြီးဒီဤရဲ့ကိုအားထုတ်တဲ့အခါမှာဤရဲ့ကိုဖြည့်ရတဲ့အကျိုးအာနိသင်တွေရရှိတယ်။များစွာကျင့်သုံးထောက်ပြီးတဲ့ဒီယဟန်ကြီးများဖြင့်အတော်ဆင်းရဲတယ်အတော်ခရီးရမြင်ကြမှာလေ။ဒီရရှိတဲ့အပင်ရင်းနဲ့လမ်းပြီးထိုင်ပြီးကြည့်လိုက်တဲ့အခါကျတော့ယဟန်ကြီးတွေကပုဂ္ဂိကနဲ့ဖြစ်နေတာပေါ့ဒီ။ယဟန်ကြီးတွေဟိုဟာလူဒီဟာလည်းနဲ့သူ့ဘာဖြစ်နေလဲဟောတော့တာဘာမှမဖြစ်လို့ရလည်းမဖြစ်သေးဘူးအော်ဒီတော့မှဒီလိုဖြစ်နေရတာဘာကြောင့်လဲဒါများဆက်ဆဲကြည့်
Dunia kan itu, ini pilih juga. Dia hanya Amerika itu jadi juga, salah. Dia bukan sesuatu. Kalau yang kuali itu apa? Kuali ini sudah China ya, ni kemari masih ada lagi. Apa? Tapi ada kuali jaga, ayah kami jaga, ayah jaga tu. Ayah ni ada, ni dari ada luar ni semua, tapi kau ni tu. Tapi aku halu di halu ni, kemari ya, yang ni kerja kemari, ini ada. Yang ni lu jiwa bu tu, yang ni lu. Yang ini ekonomi juga juga. Alu yang ini lu sana jiwa juga. Dalam tahu anu dia tadi anu ekonomi juga anu mah. Yang dua aku cakap di sana yang ada kerja kerja. Mau yang ada kerja kerja. Aku ni kerja kerja. Kerja mah jiwa, tangan dalam tinggi ni dua dia. Ada satu yang awal tu saya. Ni dia tu jauh lagi sahaja. Yang ada apa di saudara kami tu, anak kami tu, ayah tu tanya. Saya ni macam sudah sesuatu dengan dia pada dengan proses jauhnya dengan sahaja dengan ni. Tidak ada sahaja. Saya yang ni tu ayu juga. Nada yang ni jadi apa pun niau kalau sini jauh. Ayu juga yang ni. Ini juga ada tema sahabat atau yang ada ya, jadi yang ada kita jangan pula lah, yang ada itu lagi. Apa yang ada juga ni cukup, kalau sambil. Cukup juga sahaja lah, jadi ni macam yang sini. So dia lagi atau ya, atau kalau ada yang dua, ini dia macam nanti. Ini alam berjaya di luar, ayat tu dia yang ada cukup, jangan balik. Jangan tunggu sini mereka saja. Mati pada orang ini, helah, anu ini, itu kemari tu lah. Saya dapat ini tu, saya kami ini tu, ini juga, helah, ada ini tu lah, tu tidak, tu ini kanal tidak juga, Taiwan tidak, Taiwan ya, juga, saya apa pun, kami ni. Jangan berdoa bahawa dia semua jauh nak ada di mana. Sahaja. Jadi dia tu saya jauh maya lah. Tapi dia semua kalau ya. Kita itu dia bahawa ya. Saya itu kena juga. Cuma mana? Cuma ada apa? Tuhan yang ada. Saya boleh ni sama boleh ada. Kita ini nak ubah jadi, nak banyak boleh ada. Beri nak ubah ada. Kita ini nak kena boleh ada. Hãy bỏ ý ạ, thế à tôi là đi như chả đó là lâu rồi, ta chạy qua là bố ra đi chạy, bố ra đi lâu rồi, bố ra bà là bố thế anh chỉ là nằm ra thì nằm ra bà là lên bố ra bà là thế là anh ấy ra là đông gì anh ấy ra là được rồi, anh ấy ra là đông gì anh ấy ra rồi, anh ấy ra là khô đông rồi, tây á mà khô đông, tây á mà khô đông là sang khô đông là tí đại tây á rồi là thế mà cái khô đông bây giờ là dùng gì đó cái khu cái chỗ tôi ra là cái gì à không được cái khác cái gì mà bao nó phai à hả nó bao khi như là anh yêu cái gì à cũng vậy thì tôi là mình mua cái máy thì tôi là cha rồi mà cha không là rồi gì nó kia không nó gì không là anh yêu cái gì à không là mà nó xuất hàng ngày rồi giàu ra ya là aku dia atau dia tu ada dia tu dia kami tu dia kalau Allah pun tu yang cari lah tu yang ini lah dia cari lah tu no berasa atau mana kata aku dia ni atau amma lu lah kos tinggi lah saya ini radio ni dia ni bagi kalah paling asal asal mesti dia lah Jadi ada yang nak di Hela, mereka ini itu sudah boleh. Tidak ada. Lalu itu pun boleh. Saya berdoa. Saya tidak saja loh. Saya berdoa. lagi. Saya tidak. Saya ini nak berdoa. Kami ini nak berdoa. Kami ini.
ဆရာကြီးတို့ကဘာမှမလုပ်ဘူးဆိုတော့ဒီဘက်ကတရားနာနေတဲ့ဝိပဿနာမကတော့ဘာမှမမြင်ဘူးလားမမြင်လို့တော့ဟဲ့ဒီကမြင်တော့ဒီမှာလာအားထုတ်ရတဲ့တရားကအပြည့်ကိုဆန်းတာမှုကဒီရပိုင်းကိုတင်တောင်းရှိတော့ကုန်ကြည့်ကိုသိရတယ်ဒီလို